ညတညမှာမူးနေတဲ့လူတယောက်ဟာမီးရောင်ထွန်းထားတဲ့မီးတိုင်ရင်အောက်မှာအသေးအံတူဟာတစ်ခုကိုရှာနေပါတယ်။တော်တော်အချင်းချောင်းရှာနေပါတယ်။ဒါပေမဲ့သူရှာလို့မတွေ့ပါဘူး။သူအဲ့လိုမျိုးရှာနေတာကိုလူတယောက်ကလည်းလှမ်းပြီးတော့မှကြည့်နေပါတယ်။ကြည့်ပြီးတော့မှကြာလာတဲ့အခါမှာတော့အဲ့ဒီလူကိုဝင်ပြီးတော့မှကူညီပါတယ်။အခုဤဘာရီရှာနေတာတော့ခင်ဗျာရှာနေတာကြာလာပြီဒီမီးတိုင်အောက်မှာကျွန်တော်ဘာဝိုင်းကူပေးရမလဲ။ကျွန်တော်ဝိုင်းရှာပေးရမလား။အဲ့လိုပြောတဲ့အခါမှာမူးနေတဲ့လူကဘာပြောလဲဆိုတော့ကျွန်တော်တော့ပျောက်သွားလို့ရှာနေတာအဲ့တော့ကျွန်တော်ဝိုင်းပြီးတော့မှရှာပေးပါဦးအဲ့လိုပြောတဲ့အခါမှာတော့ခုနကကူညီခြင်းတဲ့သူကအဲ့ဒီမီးတိုင်အောက်မှာရှိတဲ့နေရာတိုင်းကိုလိုက်ပြီးတော့မှရှာပါတယ်တော့ကိုလိုက်ပြီးတော့မှရှာပါတယ်အချိန်တော်တော်ကြာရှာတဲ့အထီအောင်ကိုတော့ကလုံးဝရှာမတွေ့ပါဘူးရှာမတွေ့တော့ခုနကလူကရမူးနေတဲ့သူကိုတွားပြီးတော့မှခင်ဗျားရဲ့တော့ကဒီမီးတိုင်အောက်မှာကျနေတာမီးတိုင်အောက်မှာပျောက်သွားတာဆိုတာခင်ဗျားသိကြလားအဲ့လိုပြောတဲ့ခါမှာခုနကရဲ့သမားမဟုတ်ဘူးကျွန်တော်ရဲ့တော်ကဒီမီးတိုင်အောင်မှာကြခဲ့တာမဟုတ်ဘူးကျွန်တော်ပန်းညံထဲမှာပျောက်ခဲ့တာအဲ့လိုပြောတော့ဟာခင်ဗျာပန်းညံထဲမှာပျောက်ခဲ့တဲ့တော်ကိုဘာလို့မီးတိုင်အောင်မှာလာပြီးတော့မှရှာနေတာတော့အဲ့လိုပြောတော့အဲ့ဒီမူးနေတဲ့သူကဟာပန်းညံထဲမှာမီးတိုင်မရှိဘူးအဲ့တော့မီးမရှိတော့ဘာမှမမြင်ရဘူးအဲ့တော့ကျွန်တော်အဲ့မှာတွားရှာနေရမှာမဟုတ်ဘူးအဲ့တော့မီးတိုင်ဒီမီးတိုင်အောင်မှာပဲမီးရောင်ရှိတယ်ဒါကြောင့်မလို့ဒီမီးတိုင်အောက်မှာပဲကျွန်တော်တော့ကိုလာရှာနေတာဆိုပြီးတော့မှပြောလိုက်တဲ့ခါမှာတော့ခုနကဝိုင်းပြီးတော့မှကူညီတဲ့သူဟာရီမော့ပြီးတော့မှထွက်သွားပါတော့တယ်ဒီပုံမြင်လေးကတော့ကျွန်တော်တို့လူတိုင်းနေပါသိတဲ့ပုံမြင်လေးပါဒီအကြောင်းအရာတွေကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေကိုကျွန်တော်ကဗာပြောချင်တာလဲဆိုတော့ကျွန်တော်တို့တချို့သောလူတွေလည်းအဲ့ဒီတိုင်းပါပဲကျွန်တော်တို့ရှာနေတဲ့နေရာမှားနေပါတယ်ကျွန်တော်အောင်မြင်ခြင်းနဲ့ကျွန်တော်တိုးတက်ကြီးပွားခြင်းနဲ့ကျွန်တော်စိတ်ချမ်းသာခြင်းနဲ့ကျွန်တော်ပျော်ရွှင်ခြင်းနဲ့အဲ့ဒီအရာတွေကိုလိုချင်တယ်ဒါပေမဲ့ဘယ်မှာလိုက်ရှာနေလဲဆိုတော့ပြင်ပမှာလိုက်ပြီးတော့မှရှာနေတယ်အောင်မြင်မှုတိုးတက်ကြီးထွားမှုချမ်းသာမှုစိတ်ချမ်းသာမှုစိတ်ချမ်းမြေ့မှုအဲ့ဒါတွေအားလုံးကိုတခြားသူတွေစီမှာလိုက်ပြီးတော့မှရှာနေကြတယ်ခုနကအရင်မူးနေတဲ့လူလိုပဲအဲ့တော့သူရှာရမှာကပန်းညံတဲ့ကိုရှာရမှာဒါပေမဲ့မီးတိုင်အောင်မှလာပြီးတော့မှရှာနေတယ်အဲ့တော့ဒီဗီဒီယိုကြည့်ရလူငယ်တွေမိတ်ဆွေလေကိုယ့်ရဲ့အောင်မြင်မှုတိုးတက်မှုကြီးထွားမှုချမ်းသာမှုစိတ်ချမ်းမြေ့မှုတွေအားလုံးကိုဘယ်ကနေရှာရမလဲဆိုတော့ကိုယ်တိုင်စီကနေရှာပါလိမ့်မယ်ကိုယ့်ရဲ့ကိုယ်ရင်းကရှာပါလိမ့်မယ်အဲ့ဒီအရာတွေအားလုံးကလည်းအခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေရဲ့ကိုယ်တွင်းထဲမှာရှိပြီးသားပါဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေရဲ့နှလုံးသားထဲမှာဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေရဲ့ခေါင်းထဲမှာအကုန်လုံးရှိပြီးသားပါအဲ့တော့ဘယ်မှာလိုက်ရှာမလဲပါလဲချမ်းသာခြင်းလားကြီးပွားတိုးတက်ခြင်းသလားအောင်မြင်ခြင်းသလားပျော်ရွှင်ခြင်းသလားငြိမ်းချမ်းခြင်းသလားအားလုံးကအခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေရဲ့ရင်ထဲနှလုံးသားနဲ့ခေါင်းထဲမှာပဲရှိနေပါတယ်။ဒီကနောက်လိုက်ပြီးတော့ရှာပါ။ခုနကကိုလူချင်းနဲ့အရာတွေအားလုံးကိုကိုယ့်ရဲ့ကိုယ်တွင်းကနေပဲရှာပါ။အဲ့ဒါဆိုလို့ရှိရင်တော့ကိုလူချင်းနဲ့အရာတွေကိုလွယ်လွယ်ကူကူနဲ့ရပါလိမ့်မယ်။ကိုပျော်ရွှင်တဲ့ဘဝတစ်ခုချမ်းသာအောင်မြင်ကြီးပွားတဲ့ဘဝတစ်ခုကိုရပါလိမ့်မယ်။ဒီကြောင်းအရင်ကနေပြီးတော့မှအခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာကျိုးရစုံတရားရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ကျိုးရစုံတရားရတဲ့ဆိုလို့ရှင်တော့ထုံးစံအတိုင်းပဲ comment မှာ yes လို့ရေးပြပါဦး။ဒီဗီဒီယိုကိုစုံချောင်းကြည့်ပြီးတဲ့အတွက်လေကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့ကုညင်လေးအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ။